Hello, my name is Lava. TV Dole Ma Chanoga. Gaina Vukongoli Shin, Timiba Sore, Lujimino Adwa, Miwa and Gaina Vubawe, Tishafone, Draba, Domilo Gaune, Tabadi F. Gaina Voli, Kune, Tabare, Mesa Pichine. I do Chanoga, TV Dole Ma, Adigaga, Mimia Jare, Miwa and Gaina Vuga, Fonalo, Install Luyala, Not the Chair. Miwa and Gaina Vodema, Adichina Satima Bowsode, Lujimino Adwale, Takare Shimia Bime, I do totally song Goyono, Luyengo Chin Chom Boyae. Pramata chia, me you and gained avoga, phone alone tetuan, domulu yala, Judia de chia, me you and gained avolumu, domulu gone, tabadi of gainbo stratumaho, gained abone mesa me, tadia de chia, me you and gained avodema, bajan, adigena satin, lo and idale. Okay, same as I ain't, chanone adu sabi lila jiao. Okay, canali. What? Tiaki subscribe by jidalu, chanoya fani alongo, subscribe lo bit hadu along alongo, a tube, jesu tinshibare, alongo de jesu timarino, brother usido chana, chano, biasa asamai dian sobido, you. Yet denying it over. Okay, me you and get out, show the bomb chasing, judo di illegal, salayao. Okay, resolution in general, Pramazo de Shan in it, the me you and gained avoca, me phone alone about when phone aloma, Tedwin, Domulo Yala, so that Chago, Pramazo Shimia Bijina, get us Roger Nose, Yario Chatola, Arimazolosi in general, Donald Sweet Hare. The message ready, passion light is here, 630-710-713. Obi, translation, Chenoro, the Donga, which no Sanji Mebono, the Donga Masanji Gima solution, no Hogin at the chat trap, you know, Gulashi, Dom Unite, such ready, of ye, I am for the chat, Taubi Gila, my solution, Tiganga, Bashin, 630 go tonare. Okay, translation, Chenoga, Bashin, 630 go tonare, computer, right, no. Update low resolution, version 710 and 713 go Sanji lo yarebono. Okay, hobby. Sanji lime, 710, which not shut up, install logi lime. A resolution, general blue dialogue, yales ring, cannot install system aggregation from unofficial channels red, dialogue of yare. A digon, bajon piara lebono. Digon, bajon piara le sudalego, mesuro, digin jali metine. Me allow stated in my solution, debonga, bulloda, and lo machara, foam shade, dra, general dilumio. Adua di Shadow Tabari as Ponza Mupide after Golong, baby Madina Pibare. Blue Biome, General di Voloda Sure Yagavano, General Usarigo, Pinsina Muri, Machiha, Sayunga Tolai, they are phonigo, Gandarare, Yad Kubono, di Voloda and Lopigama, General Fongo, General Sejai, Pinsina Muri, Bubina Muri, Rufalchina Muri, Golong, Yamebono, General Fonga, Buloda, Loi Chini, the Pama chano sejai pin sin win ni ma shi ba u da o chano da chano shin pya bi da bo no bu lou da cha me so lo shin no meizu ye phone ga 1 year running lo 2 year running lo a lo myo ama khan ni pa le so no ama khan pyet de no a ra li do 3 tha si chin ne ke ho bi da so lo shin chano version 713 ko le san ji me install a ro install tin lo ma ya u okay chano di apo na na kaw a ba le lo me ja le me aw ai apo na kaw a ja ro chano lo ga da plan chei de kaw phit ba de plan so ra ga da a ke ywe bo no di mi security update a long ga mi phone tot tot mya mya ko install lo lo a sin mi ba de mi phone tot tot mya mya no chano mi phone a long lo lo ya de lo ma pyo u mi phone tot tot mya mya o a long tin lo ya de mi phone tot tot mya mya ma a thong mi lo ya ba de a ke ywe a thong mi lo mya ga de shi do di a po song ga f na khu ne a yin song install plan chei pi ma chano lo mi security f ko install tin ma Kero chano let ywe pya me no kero chano ku di kaw le ko chano install le tin ji lai me ma ya u cannot install cannot install along cannot install bono okay အဲ့ဒါဆိုတော့ ကျွန်တော် တို့ အခု လက်ရှိ လုံးလုံး နေတာက ဘယ်မှာ လုံးလုံး နေလဲ ဆိုရင် ZAR ဆိုတဲ့ ZAR ဆိုတဲ့ ဒီ file manager မှာ လုံးလုံး နေတာ ဖြစ်တယ် ကဲ ဟုတ်ပြီ အဲ့ဒါဆိုတော့ ကျွန်တော် တို့ အကောင်မှာ မလုပ်တော့ဘူး ကျွန်တော် တို့ YoYo file manager ဖြစ်တဲ့ Mi file manager နဲ့ သွားမယ် အဲ့တော့ Mi file manager ကတော့ ဒီမှာ ကျွန်တော် တို့ ဒီကောင်လေး ပေါ့ နော် အဲ့ထက်ကို တစ်ချက် ဝင်လိုက် ဝင် ပြီး သွားပြီ ဆိုလို့ ရှိရင် ကျွန်တော် တို့က သွားတင် တာက download လမ်း ကြောင်း တွေ ကို တစ်ချက် သွား ပြီးတော့ ကျွန်တော် အခု လက်ရှိ ကျွန်တော် ရဲ့ Mi security app က version 630 အဲ့ဒါဆို ကျွန်တော် 710 ကို ကျွန်တော် ပေး တင် ကြီး လိုက်မယ် okay အဲ့ဒါ ဆိုလို့ ရှိရင် ကျွန်တော် ပြီး သွားပြီ အဲ့မှာ okay နဲ့ long ဆို ပြီးတော့ ပေါ် သွား ပြီ ဆိုရင် ဒီကောင်က update ပေး ရတာ အဆင် ပြေ တယ် လို့ ပြော တာ ဟုတ် ပြီ နော် အဲ့ဒါဆို ကျွန်တော် တို့ load ဆောင် မယ် ကောင်က Z area မှာ install မတင် ね Mi file manager မှာ ပဲ လာ ပြီးတော့ install လုပ်ပါ update လုပ်ပါ ပေါ့ နော် okay now အဲ့လို မျိုး ကျွန်တော် တို့ load လို့ မရ ခဲ့ သည် ရှိ တော့ ကျွန်တော် တို့ ဒီ အပေါ် ဆုံး မှာ ရှိ တဲ့ ကျွန်တော် ပေး ထား တဲ့ ဒီကောင် ပေါ့ နော် system service flag in ဆိုတဲ့ ဒီ app ကို တစ် ချက် install မောင်း ပါ ကျွန်တော် က ဘာလို့ install တင် လို့ မရ ဘူး လဲ ဆိုလို့ ရှိရင် ကျွန်တော် ရဲ့ ဒီ အခု တင် တဲ့ version က name ပြီးတော့ ကျွန်တော်မှာဒီကောင်က system service plugin က ရှိ ပြီးသား ဒီ version က name နဲ့အတွက် downgrade ဆင်း လို့ မရဘူး downgrade ပေါ့ နော် okay ဒါဆိုရင် ကျွန်တော် ဒူရီယာ app လေး ကို တစ်ချက် install မောင်း ကြည့် လိုက်မယ် အဲ့ဒီမှာ ကျွန်တော် install မောင်း လိုက်တဲ့ အခါမှာ okay ပြ သွားရင် အဆင် ပြေ တယ် ကဲ ဟုတ်ပြီ ဒါဆိုလို့ ရှိရင် ကျွန်တော် တင် လိုက်တဲ့ ကောင်က Mi security app version ဘယ်လောက်လဲ
710ကျွန်တော်ဖြစ်သွားပြီကဲဟုတ်ပြီဒါကောင်လေးကလုံးလုံးမလုံးကျွန်တော်တို့ဘယ်မှာသွားပြီးတော့ကျွန်တော်တို့စစ်ကြည့်လို့ရလဲဆိုလို့ရှင်ကျွန်တော်ဒီကောင်လေးရှင်းလိုက်မယ်ကျွန်တော်တို့ဒီ saturated at ထဲကိုတစ်ချောင်းဝင်လိုက်ဝင်ပြီးသွားပြီဆိုလို့ရှင်ကျွန်တော်ဒီအောက်ကိုစကိုးဆွဲလိုက်ဒီအောက်ကိုစကိုးဆွဲလိုက်လို့ရှင်ဒီမှာဂိမ်းတာဘူဆိုတဲ့ကောင်လေးရှိတယ်ဗျနော်အဲ့ဒီဂိမ်းတာဘူတဲ့ကိုတစ်ချက်သွားပြီးတော့ကျွန်တော်တို့စစ်ကြည့်ရအောင် okay ဒါဆိုလို့ရှင်ကျွန်တော်တို့ဒီမှာအလုပ်လုပ်တယ်ဗျနော်အလုပ်လုပ်တယ်ဆိုတော့ကျွန်တော်တို့ဂိမ်းပေါင်းထည့်ဖို့အတွက်ဆိုလို့ရှင်တော့ဒီအပေါင်း icon လေးကိုတစ်ချက်ထောက်ထောက်ပြီးသွားပြီဆိုလို့ရှင်ကိုကြိုက်တဲ့F ကိုတစ်ချက်တစ်ချက်ချလိုက် A E T H E R either အဲ့တော့ကျွန်တော်ဒီမှာ P2 တွေအတွက် either ကိုတစ်ချက်ရွေးလိုက်မယ်ဗောနော်အကောင့်လေးတစ်ချက်ရွေးလိုက်မယ်အဲရွေးပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီနေရာမှာ default နေရာမှာကျွန်တော် custom လေးကိုတစ်ချက်ပြောင်းပြီးတော့အဲကျွန်တော်တို့စိတ်ကြိုက်သတ်မှတ်လိုက်မယ်ဗောနော် setting လေးတွေကိုစိတ်ကြိုက်သတ်မှတ်လို့လဲအဲကျွန်တော်တို့အဆင်ပြေတယ် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီ table ကအတိတ်မြင့်လို့အဆင်ပြေတယ်ဗောနော်ကဲဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်တို့ဒီကောင်လေးကိုတစ်ချက် run ကြည့်ရအောင် either စိတ်လေးကိုတစ်ချက် run ကြည့်လိုက်မယ်အဲ run ကြည့်လိုက်တဲ့အခါမှာကျွန်တော်တို့ဒီဘက်မှာ site bar လေးရှိတယ် site bar လေးကိုတစ်ချက်ဆွဲကြည့်လိုက်ရင် site bar လေးမှာဘာတွေပြောင်းလဲသွားမလဲဆိုလို့ရှိရင်ကျွန်တော်တို့ boost ပေးတာဗောနော် boost ပေးတဲ့ option လေးပေါ်လာမယ်အဲ့တော့ဒီကောင်လေးကတော်တော်လေးကောင်းတယ်ဗောနော်အ 120fps 121 fps အော်တော်တော်လေးအဆင်ပြေတယ်တော်တော်လေးကို perfect ဖြစ်တယ်လို့ပြောလို့ရတယ်ဗောနော်လုံးဝ fps stable ဖြစ်တယ်ကဲဒါဆိုတော့ကျွန်တော်ဒီကောင်လေးကကျွန်တော်တို့ဒီ PS2 game တွေထဲမှာဆိုလို့ရှိရင်ကျွန်တော်တို့ဒါလူကြိုက်များပြီးတော့ player တွေအကြိုက်များကြတဲ့ဒီမှာ game တွေကိုကျွန်တော်ဒီ table တွေနဲ့စမ်းကြည့်ပြီးသွားပြီတော်တော်လေးလည်းအလုပ်လုပ်တယ်တော်တော်လေးလည်းအဆင်ပြေတာကိုအဲတွေ့ရတယ်ဗောနော်အဲ့တော့ကျွန်တော်တစ်ချက်လေးစမ်းကြည့်ကြည့်မယ်ဗောနော်အဲ့တော့ကျွန်တော်ဒီ God of War 2တွေကိုတစ်ချက်ဝင်ကြည့်လိုက်မယ်အဲ့တော့ကျွန်တော်ဒီ log save လေးကိုတစ်ချက်မှတ်ထားတယ်။ Okay အဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီကောင်လေးကကျွန်တော်အခုလက်ရှိမှာကျွန်တော်တို့ဒီမူရင်းကကျွန်တော်တို့ 60fps ပေါ့နော် 60fps မှာကျွန်တော် play နေတာအတော်တော်လေးအဆင်ပြေတယ်။တော်တော်လေးကို performance လေးပေးနိုင်တယ်လို့ကျွန်တော်တို့ပြောလို့ရတယ်။ low one stable ဖြစ်တယ် fps မှာလည်း low one stable ဖြစ်တယ်။ပြီးရင် low one smoothing ဖြစ်တယ်။အဲ့တော့ဒီကောင်လေးကကျွန်တော်တို့ version 1710နော်ကျွန်တော်ခုနောက်မှာကျွန်တော်တင်လိုက်တာ version 710ကတော်တော်လေးအဆင်ပြေတယ်လို့ပြောလို့ရတယ်။လုံးဝကျွန်တော်တို့ထိငော့တာမျိုးတွေမရှိဘူးလုံးဝကို stable ဖြစ်တယ် okay အဲ့ဒါဆိုတော့ကျွန်တော်ဒါနမူနာပြတာဖြစ်တဲ့အတွက်ကဲကျွန်တော်ပြန်ထွက်လိုက်မယ်ဗျာနော် exit game ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ဒီကောင်လေးက710လဲအလုပ်လုပ်တယ်ဗျာနော်ကဲဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့နောက်ထပ် version လေးတစ်ခုကိုကျွန်တော်စမ်းကြည့်ကြည့်မယ်ဗျာနော် okay ဒါဆိုလို့ရှိရင်အစောက version ပေါ့နော် 710 ကတော့တော်တော်လေးကိုအလုပ်ဖြစ်တယ်တော်တော်လေးကိုအဆင်ပြေတယ်လို့ပြောလို့ရတယ်အဲ့ဒါဆိုတော့ကျွန်တော်အခုလက်ရှိကောင်ကဒီကောင်က710 okay အကောင်ကိုကျွန်တော်တို့ထပ်ပြီးတော့ version မြင့်ကြည့်လိုက်မယ်အဲ့ဒါဆိုတော့ကျွန်တော်တို့ file manager တဲ့ကိုတစ်ချက်သွားပြီးတော့ storage bag ကိုတစ်ချက်ယူ download လေးကိုတစ်ချက်သွားပြီးတော့ကို download ဆွဲထားတဲ့ mi security app ကိုတစ်ချက်ဒီမှာ version 713ပေါ့နော်အကောင်လေးကိုကျွန်တော်တို့တစ်ချက် install လေးမောင်းလိုက်မယ် okay ဒါဆိုရင် install လေးတင်ကြည့်လိုက်မယ်အဲ့ဒီမှာဆိုလို့ရှိရင်ကျွန်တော် install တင်ပြီးသွားပြီ okay နဲ့ launch ပေါ်သွားပြီဆိုရင်ဒီကောင်ကလည်းအလုပ်လုပ်တယ်အဲ့ဒါဆိုတော့ကျွန်တော်တို့အဆင်ပြေတယ်ပေါ့နော်အဲ့တော့ဒီနောက်ဆုံးဒီကောင်ကတော့ကျွန်တော်နောက်ဆုံး version เนาะဒီ mi security 713 version ကနောက်ဆုံး version ဖြစ်ပါတယ်ဟုတ်ပြီเนาะအကောင့်လေးကိုကျွန်တော်စမ်းကြည့်ကြည့်မယ် okay ဒါဆိုရင် setting ဘိုင်းနေလဲအလုပ်လုပ်တယ်အခုလက်ရှိကျွန်တော်ဒီ table က version ဘယ်လောက်လဲဆိုရင် 713 เนาะအဲ့ဒါဆိုတော့ကျွန်တော်ဒီကောင်လေးကို stat လေးတစ်ချက်ခေါ်ကြည့်လိုက်မယ် okay ဒါဆိုလို့ရှိရင်အဆင်ပြေတယ် size bar လေးကလည်းဘယ်လိုလေးပြောင်းသွားမလဲဆိုတော့တစ်ချက်ကျွန်တော် size bar လေးကိုတစ်ချက်ဆွဲကြည့်လိုက်မယ် okay ဒီကောင်မှာတော့ကျွန်တော်ဒီလိုပုံစံလေးဖြစ်သွားမယ်အစောကကောင်ပုံနဲ့တော့မတူဘူးပေါ့เนาะဒီလိုမျိုးပုံစံလေးဖြစ်သွားမယ်နောက်ဆုံး version မှာကဒီလိုပုံစံလေးဖြစ်သွားမယ် okay ဒီကောင်လေးအဆင်ပြေပါတယ်တော်တော်လေးအဆင်ပြေတယ်ကျွန်တော် performance ရှိမယ် balance ရှိမယ်ကဲအဲ့ဒါဆိုတော့ကျွန်တော်ဒီပထမဆုံးတစ်ချက်အနေနဲ့ပေါ့နော်ဒီ mi ui gain တာဘူကအဲဒီ mi phone အားလုံးအပါဝင် phone အားလုံးထည့်သွင်းအသုံးပြုလို့ရလားဆိုတဲ့အချက်ပေါ့နော်အဲ့တော့ကျွန်တော်ပြောချင်တာက mi ui gain တာဘူက phone အားလုံးထည့်သွင်းအသုံးပြုလို့တော့မရပါဘူး mi phone တော့မှကျွန်တော်တို့ version mi ui version ရွေးပါလိမ့်မယ်အဲ့တော့ကျွန်တော်တို့တခြားသော vivo oppo တို့ Samsung တို့လို့ဖုန်းတွေကတော့ဒီ MIUI gain တာပုံကိုအသုံးပြုလို့ရမှာမဟုတ်ပါဘူး။ဘာကြောင့်လဲဆိုတော့ Xiaomi ကသူ့ရဲ့ app ကိုသူ့ဖုန်းအတွက်ပဲကျွန်တော်တို့လုပ်ပေးထားတာပေါ့နော်။အစဉ်ပြေအောင်လုပ်ပေးထားလို့ဖြစ်ပါတယ်။ Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ MIUI gain တာပုံကဖုန်းအလုံးကိုထည့်သုံးရတာအစစ်မပြေဘူးပေါ့နော်။တခြားဖုန်းတွေအတွက်လည်းကျွန်တော်တို့သုံးကျင်တယ်ဆိုလို့ရှိရင်ကျွန်တော်တို့တပ်ပါဒီ app လေးတစ်ခုတော့ရှိတယ်။အကောင့်လေးကကျွန်တော်တို့ဇက်ရတဲ့ကိုတစ်ချက်ဝင်လိုက်လို့ရှိရင်ဒီ gain တာပုံ version 1.1.7okay အကောင်လေးပေါ့နော် logo အဝါလေးနဲ့အကောင်လေးကိုကျွန်တော်တစ်ချက် install မောင်းလိုက်မယ်။သူကတော့ဘာ plugin ဘာညာတတကာတွေတခုမှကျွန်တော်ချိတ်သုံးစရာမလိုဘူး။ဒါခါတည်းကျွန်တော်တို့ app ကို install မောင်းပြီးတော့ twin ရုံမယ်။ဒီကောင်လေးကလည်းကျွန်တော်တို့ဒီမှာ okay ပြသွားပြီဆိုလို့ရှိရင်ဒါ install ပြီးသွားပြီပေါ့နော်။ဒီကောင်လေးကလည်းကျွန်တော်တို့တော်တော်လေးအဆင်ပြေပါတယ်။အဲ့တော့တခြားဖုန်းတွေလည်းစမ်းကြည့်လို့ရပါတယ်။ mi phone တွေမှာမဟုတ်ဘူးပေါ့နော်။တခြားဖုန်းတွေလည်းစမ်းပြီးတော့တင်ကြည့်ကြည့်ပါ။ okay ပြသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီကောင်လေးကိုတစ်ချက်ဒီကောင်လေးတဲ့ကိုကျွန်တော်တို့မဝင်ခင်ပေါ့နော်ကျွန်တော်တို့ဘာလို့သင့်လဲဆိုတော့ကျွန်တော်တို့ setting တဲ့ကိုတစ်ချက်သွားလိုက် setting တဲ့ကိုတစ်ချက်သွားပြီး additional setting
developer option ထဲမှာ ရှိ တယ် ကျွန်တော် တို့ ဒီ ဟိုပါ ဗော နော် သူ့ အတွက် ကို ကျွန်တော် တို့ performance လေး နည်း နည်း လေး မြင့် ပေး ခြင်း တယ် အဲ့ဒါ ဆို တော့ ကျွန်တော် တို့ graphic driver graphic driver preferency preferency တဲ့ ကို တစ်ချက် တွား ပြီး တော့ ကျွန်တော် ဘယ် ဟို ရှာ အသင့် လဲ ဆို တော့ ကျွန်တော် အစော က တင် ပေး လိုက် တဲ့ game တာဘို ဆို တဲ့ account လေး ပေါ့ နော် account လေး ကို ကျွန်တော် တို့ default ကြီး ဖြစ် နေ လိမ့် မယ် နော် default ကြီး ဖြစ် နေ လို့ ရှင် ကျွန်တော် တို့ system graphic driver လေး ကို ကျွန်တော် တို့ ပြောင်း ထား လိုက် ပါ ဟုတ် ပြီ နော် ဒါမှ ကျွန်တော် တို့ phone ရဲ့ graphic driver graphic driver alike ဒီ app မှာအလုပ်လုပ်မှာဖြစ်တယ်ပေါ့နော်။ဒါဆိုရင်ကျွန်တော်တို့ဒီကောင်လေးတဲ့ကိုဝင်ကြည့်ကြည့်လိုက်မယ်။ Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီကောင်လေးကကျွန်တော်တို့ဒီအယောင်လေးကပေါ့နော်။အယောင်လေးကလည်းလုံးဝစိုးပြေ okay စိုးပြေတယ်။အဲအဲ့ဒါမှာကျွန်တော်တို့ဒီကောင်ကစတင်ပိုင်းကတိတ်ပြီးထွေထူးထူးရဲ့လို့မရှိဘူး။ဒီကောင်ကပေါင်းထည့်ကျင်တယ်ဆိုလို့ရှိရင်လည်းအပေါင်းအကုန်လေးတစ်ချက်ထောက်ပြီးတော့ကျွန်တော်တို့လိုအပ်တဲ့ပေါ့နော်။ကျွန်တော်တို့လိုအပ်တဲ့ game ကိုကျွန်တော်တို့ပေါင်းထည့်ပြီးအမှတ်ချက်နှိပ်လိုက်လို့ရတယ်။အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာပေါင်းထည့်ထားတဲ့ကောင်လေးရောက်လာမယ်။အဲ့တော့သူကဒီမှာဆိုလို့ရှိရင်ကျွန်တော်တို့ CPU state data တို့ GPU state data တို့ပေါ့နော် GPU CPU အလုပ်လုပ်ပုံတွေလည်းပြပေးထားတယ် setting တွေကိုတစ်ချက်သွားလိုက်အဲ့ဒီမှာဆိုလို့ရှိရင် gaming mode ကိုကျွန်တော်တို့ဖွင့်ထားလိုက် gaming experience ဆိုတဲ့နေရာမှာ optimization ဆိုတာရှိတယ်အဲ့ဒီမှာ optimize performance ဆိုတဲ့ကောင်နဲ့ဒီအောက်က3ကောင်ပေါ့နော်ဒီ3ကောင်လုံးကျွန်တော်တို့ဖွင့်ပေးထားဖို့လိုအပ်တယ်မိတ်ဆွေတို့တချို့နေကြတော့ပိတ်နေ data မျိုးတွေရှိတယ်အဲ့အချိန်ညာဖွင့်ပေးထားပါနော် true vault လေးကိုလည်းကျွန်တော်တို့ဖွင့်ပေးထားပါ true vault ရဲ့ကောင်ကောကိုကျွန်တော်ပြီးရင် session ပြပေးပါနော်DND ဆိုတဲ့အတိတ်ပဲရတော့ကျွန်တော်တို့ကဒါဖုန်းဆက်လို့ရှိရင်ကျွန်တော်တို့ဂိမ်းကစားနေစဉ်အတော်တည်းတယောက်ယောက်ကဖုန်းခေါ်လိုက်လို့ရှိရင်ကျွန်တော်တို့ဒီဂိမ်းကိုစော့နေရင်တန်လန်းနဲ့စော့နေရင်တန်လန်းနဲ့ဖုန်းပြောနိုင်တဲ့စနစ်ပေါ့နော် DND ဆိုတဲ့အကောင်ကအဲ့ဒါလေးတော့အဆင်ပြေတယ်သူ့ထဲမှာဆိုလို့ရှိရင်ဒီကောင်လေးအကုန်လုံးကျွန်တော်တို့အကုန် open ပေါ့နော်အကုန် open နေထားလိုက်ပါ Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ကထုံးစံတိုင်းအစောက ether တွေကိုတစ်ချက်ဝင်ကြည့်လိုက်မယ် play ဆိုတဲ့အကောင်လေးကိုတစ်ချက်နှဲ့ကြည့်လိုက်လို့ရှိရင်ကျွန်တော်ဒီနေရာမှာ size bar ကြီးဆွဲလို့ရတယ်ဆိုတာလာပြနေလိမ့်မယ် Okay ကျွန်တော်ဒီမှာ base လေးကိုတစ်ချက်ဆွဲကြည့်လိုက်မယ်ကောအစ်လွာလေးချက်နေကြည့်လိုက်မယ်ဆိုရင်ဒီကောင်လေးကလည်းလုံးဝအဆင်ပြေတယ်ဒီကောင်လေးကလည်းအမှကျွန်တော်တို့ဒီမှာ cyber လေးကဆွဲကြည့်လိုက်မယ်ဆိုရင် DND ကိုအလွယ်တကူဖွင့်လို့ရတယ် auto flight လက်ချိန်လို့ရတယ်ပြီးရင်ဗာ mobile data wifi ဖွင့်လို့ရမယ်အောက်ကိုတစ်ချက်ဆွဲကြည့်လိုက်ရင် facebook chrome video record screen shot ပြီးရင်ကျွန်တော်တို့က clear memory ဖိုင်အမိုက်ဒီပါတွေရှင်းတာလည်းလုပ်လို့ရမယ်အားတော်တော်လေးမိုက်သွားပြီနော်ဒီကောင်လေးကတော့အဆင်ပြေတယ် okay ဒါဆိုရင်ကျွန်တော်အစောကကျွန်တော်တို့ gow2တဲ့ကိုတစ်ချက်သွားကြည့်လိုက်မယ်အဲဒီကောင်လေးကကျွန်တော်တို့ဒီဟိုပါဗောနော်အဲ save state ကိုသွားတာဒီကောင်ကဒီက new game ကနေသွားတယ်ဗောနော် new game ကနေသွားတယ်ဆိုတော့ကျွန်တော်အစားကပြန်ဖြစ်သွားတယ်နဲ့ဒီရဲ့ low state okay ကျွန်တော် save မှတ်ထားလေးရှိတယ်ဒီကောင်လေးကလည်းပဲကျွန်တော်တို့အစောအလိုမျိုးဗောနော်ကျွန်တော်တို့ဒီမီ UI တာဝိုလိုမျိုးပဲကျွန်တော်တို့အဲအသုံးပြုရတာအဆင်ပြေတယ်အပြီးရင်ကျွန်တော်တို့ကကျွန်တော်တို့ဒီ game play တင်းလုပ်နေစဉ်အတော်တွင်းတော်တော်လေးစမှုဖြစ်တယ်ဗျဒီကောင်လေးကလည်းကျွန်တော်ဒီကောင်လေးပေါ့နော် PS2 game တွေအကုန်လုံးကျွန်တော်စမ်းကြည့်ပြီးပါပြီတော်တော်လေးစမှုဖြစ်တယ်ဒါကျွန်တော်တို့ graphic အစားဆုံး game တွေပေါ့နော်ကျွန်တော်ပတ်ကြည့်နေ mobile legend ဆိုတာကျွန်တော်ခောက်ထားလိုက် what ကျွန်တော်ဒီ game တွေကိုဒီ turbo တွေနဲ့တော်တော်လက်လက်ကစားလို့ရတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ turbo တွေရဲ့အလုပ်လုပ်ပုံကဘယ်လောက်ထိထိရောက်လဲဆိုတာခံမှန်းလို့ရတယ်အပတ်ကြည့်နေ mobile legend ဆိုလို့ဆိုတာကျွန်တော်ခောက်ထားလိုက်အဲ့ game တွေကအလောက်ကြီးဘာမှမဖြစ်ဘူးမစားဘူးဒီ game တွေကကျွန်တော်တို့ဒါ PS2 တွေဒါ PS2 asset တွေပေါ့နော်ရင်တော့ဆိုကျွန်တော်တို့ကဒါဖုန်းအတွက်တော့မလာသေးဘူးကျွန်တော်တို့ကွန်ပျူတာမှာကွန်ပျူတာတို့လို့ PS2 စက်တို့လို့အဲ့ဒီမှာပေါ်မှာပဲကျွန်တော်ကစားလို့ရတဲ့ game တွေအဲ့ဒါတွေကိုကျွန်တော်ဒီမှာ AC တတ်တတ်ရရပဲအဲ့တော့ကျွန်တော်ဒီကောင် game ကစားနေစဉ်တော့အတွင်းမှာကျွန်တော်တို့ဒီ size bar ကိုဆွဲလိုက်လို့ရှိရင်ကျွန်တော်တို့အဲဒီမှာ notification ပုံလေးပေါ်လာမယ်အဲ့မှာ mobile data ဖွင့်မလား wifi ဖွင့်မလား DND ဖွင့်မလားအဲကျွန်တော်အကုန်လုံးလို့ရတယ်အဲ့ဒီကောင်လေးကတော်တော်လေး performance လည်းကောင်းတယ်တော်တော်လေးလည်းအဆင်ပြေတယ်ကျွန်တော်ဒီမှာဆော့ပြနေတဲ့အတိုင်းပဲလုံးဝထင်းကော့တာမျိုးလုံးဝမရှိဘူးဟုတ်ပြီနော်ကဲဟုတ်ပြီဒါကျွန်တော်နမူနာပြတာဖြစ်တဲ့အတွက်ပြန်ထွက်လိုက်တော့မယ်အဲ့တော့ exit game okay ကျွန်တော်တို့နောက်ဆုံးတစ်ချက်အနေနဲ့လူကြီးမင်းရဲ့ဖုန်းကဒီဂိမ်းတာဘူပေါ့နော် MIUI ဂိမ်းတာဘူထဲမှာ additional setting ပြောင်းနေခဲ့တယ်ဆိုတာကဘာကြောင့်လဲအမှန်တကယ်အားဖြင့်ဒီလိုမျိုးကျွန်တော်တို့ additional setting ဆိုတာကဂိမ်းတာဘူရဲ့ version 4.0 အဓိကအကိုကျွန်တော်တို့အသုံးပြုလို့ရမယ်ဆိုတာကို Xiaomi ကပြောထားပြီးသားဖြစ်တယ်အဲ့ဒါဆိုတော့ကျွန်တော်တို့ကဒီ MIUI ဂိမ်းတာဘူ version နိုင်တယ်ဆိုလို့ရှိရင်လည်းအဆင်မပြေပါဘူးကဲအဲ့ဒါဆိုတော့ကျွန်တော်တို့နောက်တစ်ခုနောက်တစ်ချက်အနေနဲ့ဘာဖြစ်တတ်လဲဆိုတော့ကျွန်တော်တို့ဒီ my device ကဒီ MIUI version နေရဲ့အပြောင်းအလဲကြောင့်လည်းပဲဒီလိုမျိုး additional setting ပြောင်းနေတတ်ပါတယ်အဲ့ဒါဆိုတော့ကျွန်တော်အကြံပေးချင်တာပေါ့နော်ကျွန်တော်ရှေ့မှာကျွန်တော်ရှေ့ဆုံးမှာပြောပြခဲ့တဲ့အတိုင်းပဲဒီလိုမျိုး game data ဘိုလ်လေးဒီကို update အပြောင်းအလဲလေးလုပ်ပြီးတော့စံကြည့်ကြည့်ဒီ MIUI game data ဘိုလ်ကဲဟုတ်ပြီအဲ့ဒါဆိုတော့လူချင်းမင်းတို့လိုချင်နေတဲ့ additional setting ကြီးကဘာတွေပြောင်းလဲသွားလဲဘာတွေထူးခြားလာလဲဘာတွေပါလဲဆိုတာပေါ့နော်ဒီမျိုးလိုလိုချင်နေတဲ့ additional setting ကြီးကကျွန်တော်တို့ဒီထဲမှာ custom ထဲမှာ additional setting အဲ့ setting ထဲမှာဆိုလို့ရှိရင်ကျွန်တော်တို့တော့အကောင်အဓိကအားဖြင့်ကျွန်တော်တို့က game တစ်ခုမှာဒီ GPU ဆိုတဲ့အကွက်နဲ့ပဲအလုပ်လုပ်ရတာ GPU မှာပဲကျွန်တော်ထိန်းချုပ်ရတာ additional setting ဆိုတာကျွန်တော်ဆိုလဲဘာမှမချိန်ဘူးဗျာကျွန်တော်ဆိုလဲ classic mode default ကျွန်တော်လုံးဝ default တွေပဲသုံးတယ် additional setting ကိုကျွန်တော်လုံးဝမချိန်ဘူးเนาะပြီးရင်ကျွန်တော်ကဒီနေရာမှာဆိုလို့ရှိရင်ကျွန်တော်ဒါ color တွေပြောင်းတာပေါ့နော်အယောင်တွေတောက်တာတွေ
young it out, digoni ya madone, madona gone, bajan sura, ponga yang gone, digon here tau, extreme new stone, gonia bamahuda mojo, pijanogata muying, kenye, original yaw lep ya see, sim of you, digital setting at low yimalu, geno video denile, digital setting bio, geno bama tema biora, aracho. ကျွန်တော်ကိုယ်တိုင်လည်းအဒီရှင်နယ်ဆက်တင်မတုံးပါဘူးအဲ့တော့အများသောသုံးတာကကျွန်တော်တို့မိခင်းနာပုံမှာဆိုလို့ရှိရင်အရေးကြီးတာက GPU ဆက်တင်ပါ GPU ဆက်တင်ကအရေးကြီးဆုံးဖြစ်တယ် GPU ဆက်တင်မှာပဲကျွန်တော်အားလုံးကိုဆက်တင်လုပ်တယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့သိစေချင်ပါတယ်โอเคအဲ့ဒါဆိုကျွန်တော်တို့ဒီ GPU ဆက်တင်ဖွင့်လိုက်မယ်ဆိုလို့ရှိရင်အဒီရှင်နယ်ဆက်တင်ကတွဲရရပေါ်လာမှာအဲ့လိုပေါ်မလာဘူးဆိုလို့ရှိရင်ကျွန်တော်အစောကပြောသလိုပဲ ဖြစ်ပါတယ်ဒီကောင်ကကျွန်တော်တို့ဒါဖစ်တာလုံးဝဖစ်လို့မရဘူးသူ့ဘာသူကျွန်တော်တို့ကဒါရှောင်းမီကစစ်တန်ကားကိုဖြစ်နေတာပါအဲ့ဒါကြောင့်မလို့ပေါ့နော်โอเคဒါဆိုလို့ရှိရင်ကျွန်တော်ကဒီအချက်၃ချက်ကိုပြောပြလိုက်တယ်မီယူအန်ဂိမ်းနာဖို့ရဲ့အရှုပ်တော်ပုံအားလုံးဖြည့်ရှင်းကန်းအားလုံးအဆင်မီကြမယ်လို့ထင်ပါတယ်အဲ့ဒါဆိုတော့ကျွန်တော်ရဲ့ကျူတိုရီယယ်လေးကတော့ဒီလောက်ပါပဲပေါ့န
the next video. Yeah, boy.